Pastari name chire apoi di Myanmar pika lare lunge pastari le sepenchai de lunge pirma poma be changkai de. Aku ke pastari kilo ma ya ro bu. Lu mai di no tke lu mai di tro mya ni bi no. Chuno tro a ho kaung dai chuno tabo cha da ma ho bu. Atetta lu ade bya. Sin long pen ni chai de lu no di ma ba nya ne ga da chuno ro taya ho da ain ne ma sai bu de. Ha ain ne ma sai bu so yin do auk khan bong mi ne la chi ba la. Eh? xuất钱呢垃圾吧啦，马拉耶不哩，马拉马拉耶啦嘞，晒的嘞，no， 大家拍呀，对，谁干的事业，是打到嘛，都 uniform 系的嘞，别，就那表面碰一到嘛，都是 uniform 系的嘞，别，巴比伦巴斯塔利卡 ，no， 啊，古有卡呀你呀嘛嘞 ，no， 这个路麦山山你啦，这家那个你嘛，巴斯塔利路麦山山你嘞，哎那个嘛，啊都有钱的嘞，别，他不会干。ไม่รู้บ้านเนี่ย gentleman ปงสันอยู่ยามะมานะไม่ใช่ผู้แบบยี่จีระแต่เมื่อตุ่มยาดีอะตุ่คูโลกองเมื่อสไตล์กูอยู่ยามะเลยทางภาคก็สไตล์เนี่ยกูเปียวเลยทางภาคสไตล์อยู่จีบ้าละเบ้เอาขันมองไปปอมาว่าแต่เบ้ SMB บ้ามันเลยเนาะสไตล์ก็สไตล์เบ้เลยทางภาคไอ้ด้านเนี่ยเป้าตัวเราทางภาคพิจารณาเมื่อจีระมาอย่างเราอายุจะยาวลูกปงสันพิจนี่ได้เลยสิ่งเปียวละแล้วก็ลูกปงมันนี่สไตล์มาหูเลยดาดีอะตุอยู่มีตะบอจ้าเสียจ้างมาไม่ใช่ไปตุมาเลยอะตุไม่อยู่บ้าสุรุดาก็กองโลอายาดีဒီခက်ကြီးဆိုးတယ်ဆိုတာကကျွန်တော်တို့ဘာမှမဟုတ်တဲ့ဟာလေးနဲ့ဆူနေကြတာနော်အစတာဒီလည်းဘာမှမဟုတ်ဘူးမထင်တဲ့ဟာလေးတွေနဲ့နော်အဲ့လိုလာတာစာတန်ကလူငယ်ပါစာတွေကိုနော်အဲ့လိုကြိုက်ပေါက်တာပူပစ်ပေါ်လဲကယူမဆိုင်နော်ဘာလဲကယူမဆိုင်ပုံစံနဲ့နေစီတာမကောင်းဘူးဒါကြောင့်ကျွန်တော်တို့ဖယားမှာလေဂျေဇုကြီးတလို့ဖယားကစီကမရှိတဲ့ဖယားမဟုတ်ဘူးစီကံနဲ့ဖယားမဟုတ်ဘူးဖယားတော့စီကံရှိတဲ့ဖယားမရှိဘူးအယံဖြူစင်တန့်ရှင်းတဲ့ဖယားဒါတော့နောက်တစ်ခါတိတမ်းပြောမယ်ဒါကြောင့်ကျွန်တော်တို့ကနေချင်းတလူနေတော့ရတော့အဖွေမဟုတ်ဘူးလူရဲ့အကြိုက်ကိုဦးစားပြီးနေရမယ်အဖွေလည်းမဟုတ်ဘူးဒါကြောင့်အတင်းတော်ဒီဆူးရောက်လာတယ်ဘာလို့အတင်းတော်ဒီဆူးရောက်လာတယ်အတင်းတော်ထဲမှာချမ်းသာတော်သူတွေနေရရလာတယ်မှန်တယ်လေချမ်းသာရင်ဆယ်ဖို့တဖို့များရင်အတင်းတော်လူကြီးဖြစ်လာမယ်ဒါပဲလေလောကရထားတချို့နေရာတွေမှာတကယ်စီးပွားရေးသမားတွေတကယ်နိုင်ငံရေးသမားတွေကတကယ်အတင်းတော်ထဲမှာအတင်းတော်လူကြီးတွေလောက်ကြတယ်သူတို့ရဲ့လုပ်ငန်းကပါလေဘိန်းအရက်ရောင်းတာတင်းတော်လူကြီးလောက်ကြတယ်အဲ့ဒီအဖွဲ့ကဟမ်ပါစတာကပါတရားဟောတော့မလဲပါစတာကသူတို့လက်ထဲမှာဘယ်သူကိုဒီနေ့ပါစတာခန့်မလဲအဲ့ဒါပဲအဲ့ဒီအဖွဲ့ကအဲ့ဒီစာတန်အဖွဲ့ကပါစတာရွေးချယ်ရင်ဖယားကိုချစ်တော့ပါစတာရွေးချယ်မလားမရွေးချယ်ဘူးဒါပဲလေဒါကြောင့်သူတို့အတွက်ပါစတာဆိုတာသူတို့ကိုနာခံမဲ့ပါစတာပဲလို့ချင်တယ်အဲ့ဒီလိုအရက်တောက်ကြိုက်တယ်လို့နေတော့အဖွဲ့ကဖယားကိုအရန်ချစ်တော့အဖွဲ့မလို့ချင်ဘူးကျွန်တော်တို့အရက်မရောင်းရဘူးအဲ့လိုပြောမဲ့ပါစတာသူတို့မလို့မရှိဘူးကျွန်တော်တို့ကကြိုက်တယ်လို့မင်းမနှခါတော့ခါလဲမဲ့အဖွဲ့မဟုတ်ယုံကြည်သူတွေအဲ့လိုပြောမဲ့ပါစတာသူတို့မလို့ချင်ဘူးနော်စီးပွားရေးဖယားမကြိုက်တာမလို့နဲ့ဆိုပြီးတော့ပြောမဲ့ပါစတာမလို့ချင်ဘူးဘာကြောင့်လဲသူတို့ရဲ့အလောက်ကငွေရတဲ့လမ်းကြောင်းကမမှန်တာဒါကြောင့်ဒီမှာအမှုတော်ဆောင်ဒီကမပြောရတော့ဘူးကျွန်တော်ကြားတယ်အမှုတော်ဆောင်တပါအလုပ်ဖြုတ်တယ်တဲ့ဘာကြောင့်အလုပ်ဖြုတ်လဲဆိုတော့သူတို့ကအရန်ပြောင်းလဲလွန်းတယ်တဲ့သူပြောတဲ့အတိုက်အသက်ရှင်ရင်ကျွန်တော်တို့ထမင်းငတ်တော်မယ်တဲ့အတင်းတော်တင်းသူတင်းသားတွေကကျစီပွားရေးလုပ်ရမှာမဟုတ်တော့ဘူးတဲ့ဟာသူများလည်းမလင်ရဘူးသူများဟာလည်းမခူးရဘူးသူများမကြိုက်တဲ့စီးပွားရေးဖယားမကြိုက်တဲ့ဟာလည်းမလုပ်ရဘူးဆိုတာဒီအမြဲတမ်းပါစတာကတစ္ဆာရှိပြောတော့နောက်ဆုံးမှသူတို့ဒီပါစတာကိုကျွန်တော်ဖြုတ်မယ်တဲ့သူပြောတဲ့စကားကအမြဲတမ်းကြားပြီးတော့လိုက်လဲမလိုက်နိုင်ဘူးကျွန်တော်စိတ်မကောင်းဘူးဆိုတော့သူ့ကိုဖြုတ်လိုက်ရင်ပြီးရောဆိုတော့မောင်းထုတ်လိုက်တယ်နောက်တစ်ယောက်ယူလိုက်တယ်အရက်တောက်တတ်တယ်ဒါသူတို့ share ပဲသူတို့အတွက်ဟာနည်းနည်းပါပါမူတတ်တယ်နည်းနည်းပါပါလင်တတ်တယ်သူတို့အကြိုက်ပဲဒါလည်းသူတို့အဖွဲအဲ့ဒီအတင်းတော်ကသူတို့ဟာနဲ့သူတို့အဆင်ပြေနေတယ်အဲ့ဒါမျိုးဒီခဲ့တာဒါကြောင့်အတင်းတော်တွေကပြက်စီးသွားတာနော်အမှုတော်ဆောင်နေတကယ်ဖယားခေါ်သလားမကြည့်တော့ဘူးဘာဘွဲ့ရတယ်ဘာကြရလဲမိသားစုကလည်းဖယားခေါ်တယ်ဆိုရင်ဘွဲ့ထက်အရေးကြီးတာကဖယားခေါ်တာအရေးကြီးတယ်စက္ကန့်မို့အရေးကြီးတယ်ဘွဲ့ဒီကလေးတော့လုံးဝမကောင်းဘူးလို့ကျွန်တော်မဆိုလို့ဘူးဘွဲ့ဒီကလေးထက်ခင်ဗျာစက္ကန့်တာပို့ပြီးတော့အရေးကြီးတယ်အာမင်ဒါကြောင့်ဒီခက်ကြီးဘာကြည့်တယ်လဲဆိုတော့သူ့ရဲ့ဘွဲ့ဒီကြည့်တယ်အထူးသဖြင့်ကျွန်တော်နှစ်ချင်းလောကအခုလည်းအဲစီတွေလည်းအဲ့လိုပဲတဲ့တခြားအတင်းတော်တွေလည်းအဲ့လိုပဲတဲ့ဘီအဘွဲ့လည်းရမယ်တဲ့ပါစတာလုပ်မယ်ဆိုရင်အဘွဲ့လည်းရမယ်မာစတာဖြစ်ရမယ် MD အနေဆုံးအဲ့ဒီလူတမချစတန်းဆိုရင်ဘာမှမပြောင်းလဲတော့ဖွိတာကျန်းစာလားကြောင်းလာတဲ့ရင်ကျွန်တော်တို့ဒီလူတွေပဲကျွန်တော်တို့အမှုတော်ဆောင်ခံရတော့မှာဘာအတင်းတော်မပါနူးထားမှုရှိတော့မှာလဲဖယားခေါ်တော့သူကျွန်တော်တုံးရမှာလေဖ
ညာရှိသည်ဖြစ်စီမရှိသည်ဖြစ်စီဖယားကိုချစ်ပြီးဆက်ကတော်သူကကျွန်တော်လောက်ရမှာလေအာမင်မဟုတ်ဘူးသူတို့ကြည်တာပါလေဘွဲ့ပညာတရားဝိုင်းမိသားစုအစဉ်ပြတဲ့မိသားစုဆိုရင်ကျွန်တော်သားလေးကျမ်းစာကျောင်းတက်တယ်ကွာဒီနေ့ဘွဲ့ယူတော့မယ်ကွာဆရာကြီးကျက်ဖတ်တကောင်လောက်အကြီးကြီးပို့လိုက်ဥက္ကဋ္ဌစီပို့လိုက်ဥက္ကဋ္ဌအေးမီတင်းမှာကျွန်တော်ထောက်ခံမယ်အဲ့ဒါပဲပြီးသားပြီအတင်းနာသူ့သားကလည်းဟိုဖေကျန်းစာကျောင်းမှာမနိုင်တင်းမနိုင်သားဘွဲ့တော်မဆရာတွေကမပြီးချင်နဲ့ယူခိုင်းတဲ့သားဘာနုထမှုရှိမှလဲဒါကြောင့်ကျွန်တော်တို့ခက်ကြီးဆူးရောက်လာတယ်ပြက်စီးလာတယ်ဆိုတာခက်ပြက်စီးတာမဟုတ်ဘူးလူဒီပြက်စီးတာအတင်းတော်ဒီပြက်စီးလာတာ ministry ဒီအမှုတော်လောကထဲမှာအစပြုလာကြတယ်မိဘမဲ့ကျောင်းဒီထောင်တယ်ကျန်းစာကျောင်းဒီထောင်တယ်အတင်းတော်ဒီထောင်တယ်အိုးဂိုင်းအတစ်ဒီထောင်တယ်အိုးဂိုင်းအတစ်ဖြစ်ပြီးမဲ့နည်းမတူတဲ့ဂိုင်းပေါ့နော်အမျိုးထောင်တယ်နောက်ဆုံးမှာဂိုင်းဒီပဲများလာပြီးတော့ယုံကြည်ခြင်းမတူပါဘူးနော်ဖြစ်သွားတယ်ကျွန်တော်ကြားတယ် evangelist တယောက်မလေးရှားလာတယ်မြန်မာပြည်ကဂိုင်းခင်ဗျားတို့အတင်းကွဲတာကောင်းတယ်တဲ့သူကပြက်သားသားပဲကောင်းတယ်တဲ့ဘာလို့ကောင်းတယ်လဲဆိုတော့ငါတို့ evangelist လာတဲ့အခါမှာအတင်းတော်များတယ်ဆိုတော့အတင်းတော်အများကြီးတွားခွင့်ရှိတယ် love gift အများကြီးရတယ်တဲ့ဟာပြောင်းပဲသူကသူရဲ့ love gift လီအတွက်တော့အတင်းတော်တော့ကွဲတာတော့အားမပြီးပါပစီနဲ့ဗျာမကောင်းပါဘူးဗျာတင်းတော်အတင်းတွေမကွဲကြပါနဲ့လို့ပြောရမှာမကောင်းပါဘူးပြောရမှာပြောင်းချလိုက်တော့လေဒါမမှန်တော့ဘူးစီးပွားရေးဆာလွန်တယ်ဒါကြောင့်ဒီ Camp Ministry အားလုံးကစီးပွားရေးထဲရောက်သွားတယ်ကျွန်တော်အမြင်ပေါ့ဥစ္စာထဲရောက်သွားတယ်ခလေးတွေထိန်းတယ်ကွာအစမှကောင်းတယ်ခလေးတွေကရမ်းချစ်တယ်ငိုတယ်ကွာဒါမဲ့10ကောင်လောက်နည်းနည်းပိုက်ဆံနီစပွန်ဆာတွေရလာတယ်အင်တလုံးလောက်ကားတစ်စီးလောက် Ministry ချက်လာတဲ့အခါမှာဟာခုအင်လေတင်းတုံးရနဲ့ရောင်းလေတယ်လူချင်လိုက်တာခလေးတွေအတွက်ပြီးတဲ့ပိုက်ဆံတွေနောက်ဆုံးမှာဟူအင်ဝင်လိုက်ခလေးတွေအတွက်မဟုတ်ဖို့အတွက်စားဖို့အတွက်ဒီလေဟိုမှာချန်တခုထပ်ဝေလိုက်လူလာတော့ဟာတွေ့ခဲ့တာပြောတာနော်နာမည်နဲ့လူနဲ့မပုံတယ်နဲ့ပြောလို့ရတယ်ဒီအဖွဲ့တွေ ministry ဘယ်မှာလဲ Lover Ministry လေဒါ Bite Ministry လို့ခေါ်တယ်ကျမ်းစာကပြောပြီးသား One Bite Ministry ဒါဒီများလာတာဆိုတော့သူတို့ရဲ့ကျမ်းစာကျောင်းကသူတို့နိုင်ငံတော်အတွက်သူတို့ရဲ့ခလီထင်းချောင်းကသူတို့နိုင်ငံတော်အတွက်ကျွန်တော်အားလုံးမဆူလို့ဘူးတချို့တွေအရန်ကောင်းတယ်အရန်တစ္ဆာရှိတယ်ဖျားခွန်ရမ်းချစ်တယ်အဖွဲ့တော့ရှိပါတယ်ဒါပေမဲ့များတော့အဖြစ်ညာခိုင်တော့အဖြစ်အဲ့လိုပဲလာတာစီးပွားရေးပုံစံလာတော့တာနောက်ဆုံးမှာကျွန်တော်တို့ပြန်ပြီးတော့သုံးသပ်ရမယ်နော်အခု evangelist တွေလဲကျွန်တော် pastor တွေလဲကျွန်တော်ကြည့်တယ် evangelist တွေဆိုရင်လေအကိတိတ်မရဘူးဆိုရင်တော့များမပြီးနိုင်မဲ့အတင်းတော်တွေဆိုရင်တော့သိရှိသနာမထားတဲ့သူရှိတယ်ငွေတသိန်းပြီးတာကိုကြီးစုတင်တယ်မပြောတော့တဲ့သူတွေရှိတယ်နော်လောက်ထိမာနကြီးနေပြီလားလို့ကျွန်တော်လူတော့မပြောဘူးနော်သူလဲကြောက်မရှိပေါ့ကျွန်တော်ပြောတယ်ဟုတ်တယ်ကျွန်တော်ခင်ဗျားကိုပြောနေတာကျွန်တော်မကြိုက်ဘူးအခုတက်လာတဲ့လူငယ်တွေနာမည်တော့ကြီးတယ်ကွာဖျားသုံးပါတယ်ကွာအကြာကြီးသုံးမယ်ကျွန်တော်သိမထင်ဘူးအယမ်းမာနကြီးတယ်ဗျတသိန်းဆောင်မှရတာနော်ကြီးစုတင်တယ်ဗျာစကားတလုံးပြောဘူးမပြောဘူးဗျာဒီလူခက်မှာအမှုတော်ဆောင်ဒီပြန်သုံးတတ်တဲ့ကျွန်တော်တို့ကိုငီမဲရှင်လေကျွန်တော်လူအိမ်မရှိသေးတဲ့ ministry မရှိသေးတဲ့ကျွန်တော်လူနော်ဖယားမျက်နှာကိုကြည့်ပြီးတော့လူမျက်နှာမကြည့်ဘဲနဲ့ပြောပြီးတော့မှတကယ်ကိုသွားတော့သူတွေကိုကျွန်တော်အတိုက်ရှိတော့သူတချို့ရှိမယ်ကျွန်တော်နဲ့အဖွဲ့ဒါဒီကိုကျွန်တော်ကိုငီရှိခြင်းတယ်သူတို့လူကဒါဒီကိုကြည့်ရှိခြင်းတယ်ကျွန်တော်ကလည်းကြည့်တော့သူရှိတယ်အရန်ကျေးဇူးတင်တယ်အတင်းတော်ပေါ်မှာလည်းကျေးဇူးတင်တယ်နန်းတို့ပေါ်မှာလည်းကျေးဇူးတင်တယ်ပြီးရင် love gift ပူတတ်တဲ့သူတွေတယောက်စားနှစ်ယောက်စားရှိတဲ့ကျေးဇူးတင်တယ်လေဘာကြောင့်လဲကျွန်တော်တို့ဘာမှမရှိသေးဘူးလေကားလည်းမရှိဘူးအင်တလုံးတော့မှမရှိဘူးဝယ်နိုင်မဲ့အချင်းကြီးလည်းမရှိဘူးလေကျွန်တော်တို့လည်းရတယ်ကျွန်တော်တို့လည်းပြီးကန်းနေတာပဲမဟုတ်ဘူးအခုနာမည်ကြည်ပါစတာဒီကြည်ပါလားအင်တုံးလုံးချန်တုံးလုံးတုံးထတ်ဘန်းရကာဘနရှိဘန်းရသူတို့ ministry အတိစားလို့တဲ့ဟာတွေလေသူတို့ပိုင်မဲ့ ministry သူတို့နာမည်နဲ့လှုပ်ရမယ်နော်သူတို့ရဲ့နိုင်ငံတော်တည်ထောင်ကြတာလေဟိုမှာခက်ခဲတဲ့အရန်ဒုက္ခရောက်တဲ့ပါစတာတွေကိုလည်းပြီးချစားမှာအောင် evangelist တွေကိုလည်းကြည့်ပါအောင်အာမင် hallelujah Facebook ပေါ်မှာကိုနာမည်ကိုတင်နိုင်မဲ့ပါစတာနာမည်ကြီးတွေပဲမကူနဲ့နာမည်ခင်များကိုပြန်ပြီးတော့မှနာမည်ပြန်မဖော်မဲ့အရန်ဒုက္ခရောက်တဲ့ပါစတာလေးတွေ evangelist လေးတွေလည်းကိုငင်တပ်ပါစီအာမင် hallelujah ဒါကြောင့်ဒီခက်ကြီးကဘာဖြစ်လဲစူးရောက်တယ်ဆိုတာဒါပဲလေနောက်ဆုံးမှာဘာဖြစ်လဲဆိုတော့ကျွန်တော်တို့ရှာနေတာကပျောက်ဆုံးဝင်းငင်မဟုတ်တော့ဘူးငွေဖြစ်သွားပြီဒုက္ခပဲဒါအတင်းတော်တွေ guide တွေပြည့်စည်တာပေါ့ဒါကြောင့်ကျွန်တော်ခေါ်နာပြီးခြင်းတယ်ခင်များတော့
ဒါဒီရှာတဲ့အဖိတ်မှမပါပါနဲ့ပျောက်ဆုံးအငယ်ရှာတဲ့အဖိတ်ထဲမှာကြည်ပါအာမင်